mobile ကချန်နယ်ရဲ့သတင်းစီစဉ်ရနေပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့သိဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ Redmi Note 7 Pro မှာအသုံးပြုလာမယ့်စနစ်အပြည့်စုံကို TENNA ကဖော်ပြလာတဲ့သတင်း။ Samsung Galaxy Note 10မှာကြော်ဘက်ကင်မရာလေးလုံးပါဝင်လာမယ့်သတင်း။Xiaomi Mi 8 SE smartphone များမှာ Super Night SIM မှု update ရလာတဲ့တဲ့။အဲ့ဒီစောင့်ကြည့်စနစ်ကိုအနာဂတ် Apple Watch မှာအသုံးပြုလာမယ့်တဲ့တို့ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ထမအောင်သက်ဆိုင်မဲ့တဲ့ကတော့ Redmi Note 7 Pro ကိုမိမဆက်ခင်မှာဒီဖုန်းမှာသုံးလာမယ့်စနစ်အပြည့်စုံကိုတရုတ်တယ်လီကွန်မြူနီကေးရှင်းအနာပိုင်း TENNA မှာဖော်ပြလာပါတယ်။TENNA ဟာအစောပိုင်းတုန်းကလည်း Redmi Note 7ရဲ့ဖုန်းဒီဇိုင်းနဲ့စနစ်အချို့ကိုလည်းဖော်ပြခဲ့ပူပါတယ်။ TENNA ကဖော်ပြမှုအရ Redmi Note 7 Pro ဟာကင်မရာဘိုင်းကလွဲရင်ကျန်တဲ့အချက်တော်တော်များများက Redmi Note 7နဲ့တူနေရအောင်တွေ့ရပါတယ်။ Redmi Note 7 Pro မှာမျက်နှာပြင် 6.3 inch LCD Full HD Plus Water Tone Screen နဲ့ 90.5:9 aspect ratio သုံးလာပါမယ်။ကြော်ဘက်ကင်မရာနှလုံးကတော့ 48 megapixel Sony IMX586 sensor plus 30 megapixel ဖြစ်ပါတယ်။ Redmi Note 7လိုပဲ Snapdragon 660နဲ့ပဲပါဝါထောက်ပံ့လာပါမယ်။ဗားရှင်းအနေနဲ့ကတော့၃မျိုးရှိပါတယ်။ RAM 3GB, ROM 32GB, RAM 4GB, ROM 64GB နဲ့ RAM 6GB, ROM 128GB တို့ကိုရွေးချယ်နိုင်ပါမယ်။Micro SD သုံးပြီးရော 256GB အထိသုံးမြင့်နိုင်ပါတယ်။လက်ဝှေ့ရာတော့ကြော်ဘက်မှာထည့်သွင်းလာတာဖြစ်ပြီးရော Android ပိုင်းကိုအသုံးပြုလာပါမယ်။ဒီဖုန်းကိုအနက်ရောင်အနီရောင်အပြာရောင်ပန်းရောင်အစိမ်းရောင်ခရမ်းရောင်နဲ့ခဲရောင်တို့ကိုရွေးချယ်နိုင်ပါမယ်။ဘက်ထရီကတော့ 3900mAh ပါဝင်ပါမယ်။ဒုတိယသိဆက်ရွယ်သတင်းကတော့ Samsung Galaxy Note 10မှာကြော်ဘက်ကင်မရာလေးလုံးပါဝင်လာတဲ့သတင်းပဲဖြစ်ပါတယ်။ Samsung Galaxy S10 Series နဲ့ Galaxy Fold တို့ကိုကြီးညာလာမှုနဲ့အတူဒီဖုန်းတွေရဲ့သတင်းတွေကတဆက်ခန့်ရပ်သွားခဲ့ပါပြီ။အခု Samsung Galaxy Note 10ရဲ့အလှည့်တို့ရောက်လာပြီဖြစ်ပါတယ်။ယခုနှစ်နောက်ပိုင်းမှာထွက်လာမယ့် Samsung Galaxy Note 10နဲ့ပတ်သက်ပြီးတော့သတင်းတွေစတင်ထွက်ပေါ်လာပါတယ်။ထွက်ပေါ်လာတဲ့သတင်းတွေအရ Samsung Galaxy Note 10မှာကြော်ဘက်ကင်မရာလေးလုံးပါဝင်လာမှာဖြစ်ကြောင်းလည်းသိရပါတယ်။ Samsung က Galaxy S10 5G မှာလည်းကြော်ဘက်ကင်မရာလေးလုံးသုံးထားပြီးတော့ 12MP Black, 12MP Black16MP Black TOF ကိုသုံးထားပါရဲ့ Samsung Galaxy Note 10မှာအဲ့ဒီကင်မရာကိုပဲ73လောက်မှာဆိုတော့တော့အတိအကျမသိရသေးပေမဲ့အဲ့ဒီထက်ပိုကောင်းအောင်လှုပ်ဆောင်လာဖို့တော့တေးချာနေပါရဲ့ Samsung ဟာ Galaxy Note 10ရဲ့ S Pen ကိုလည်းပုံမှန်ကောင်းမွန်လာအောင်လှုပ်ဆောင်လာမှာဖြစ်ပြီးတော့ကင်မရာပါထည့်သွင်းလာဖို့ရှိပါရဲ့ Samsung ဟာကင်မရာပါဝင်တဲ့ S Pen Design Mobile Queen ကိုရယူထားပြီးဖြစ်ပါရဲ့တတိယသတင်းပုံအနေနဲ့ကတော့ Xiaomi ဟာ Mi Mix 3မှာစတင်ထည့်သွင်းခဲ့တဲ့ Super Night SIM မှုကို Mi 8 Pro, Mi 8 Redmi Note 7Mi Mix 2 Pro မှာလည်း3000အောင် update ပေးပြီးရဲ့နောက် Mi 8 SE မှာလည်း3000အောင် update ပေးလာပြီဖြစ်ပါတယ်။ Super Night SIM က HDR 480 OIS Multi Frame Rate Resolution စတဲ့နည်းပညာရှင်မျိုးပေါင်းစပ်ပြီးတော့ညာဘက်မှာဓာတ်ပုံကောင်းတွေရိုက်ကူးနိုင်အောင်လှုပ်ဆောင်ပေးထားတဲ့စနစ်ဖြစ်ပါတယ်။နောက်ဆုံးသိဆိုင်မဲ့တဲ့င်းကတော့အဲ့ချိန်ဆောင်ကြီးစနစ်ကိုအနာဂတ် Apple Watch မှာအသုံးပြုလာမယ့်တဲ့င်းပဲဖြစ်ပါတယ်။လက်ရှိ Smart Night ဈေးကွက်မှာ Smart Night နဲ့ Smart Lab များမှာအဲ့ချိန်ဆောင်ကြီးစနစ်ပါပဲပါတယ်။ဒါပေမဲ့ Apple Smart Night များမှာတော့အဲ့ဒီစနစ်မပါဝင်သေးပါဘူး။Apple ဟာ third party sleep tracking စနစ်များကိုတော့ထောက်ပံ့ပေးထားပါတယ်။အခုအခါမှာ Apple ဟာအနာဂတ် Apple Watch မှာ sleep tracking စနစ်ထည့်သွင်းဖို့လှုံ့ဆော်နေပြီဖြစ်ပါတယ်။ Apple ဟာ2019ထဲက HTC ဆောင်ကြီးစနစ်ဖန်တီးတဲ့ company Battery ကိုဝယ်ယူခဲ့ပေမဲ့ Apple Watch မှာအဲ့ဒီစနစ်ကိုထည့်သွင်းလို့ရှိရင် Battery ကုန်ဆုံးမှုမြင်တာကြောင့်မထည့်သွင်းခဲ့တာဖြစ်ပါတယ်။အခုအခါမှာတော့ Apple ကအဲ့ဒီစနစ်ကို Battery အနည်းဆုံးသုံးပြီးတော့အလုံးလုံးနိုင်အောင်လှုံ့ဆော်နေပါတယ်။Apple Watch များကတနေ့တာပဲအသုံးခံပြီးတော့အသုံးပြုသူများဟာညာဘက်အချိန်မှာအာသွင်လေးရှိကြပါတယ်။ဒါကြောင့် Apple အတွက်အဲ့ဒီစနစ်ထည့်သွင်းမှုအရေးမှာဘက်ထရီပိုင်းကအကြီးမားဆုံးစိန်ခေါ်မှုတစ်ခုဖြစ်နေပါတယ်။ဒီနေ့သင်ဆက်ပေးသွားတဲ့သတင်းစီစဉ်ကိုကြည့်ရှုအားပေးရတဲ့ကျေးဇူးတင်ပါတယ်။နောက်ရက်ဒီမှာလည်းသတင်းအသစ်တွေကိုထပ်မံတင်ဆက်ပေးသွားအောင်ပါမို့ Mobile Guide Page ကိုကြည့်ရှုအားပေးကြပါအောင်နော်။